ောင်းပန်းမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါင်းမြေ YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့တရုတ်အစိုးရရဲ့ဂျာဝင်စစ်စစ်ပင်းမှုကြောင့်စစ်ကောင်စီနဲ့ညီနောင်တုံးဖွဲ့တိုက်ဆုံဆွေးနွေးတဲ့ကိစ္စတွေကိုတင်ဆက်ပေးချင်ပါတယ်ဟုတ်ကဲ့ပါစစ်ကောင်စီနဲ့ညီနောင်တုံးဖွဲ့တိုက်ဆုံဆွေးနွေးတဲ့ကိစ္စတွေပေါ်မှာလူထုတွေအနေနဲ့မစိုးရိမ်ကြဖို့နဲ့လူထုစနစ်လိမ့်လျော်ရှုမှာမဟုတ်ကြောင်းညီနောင်မအမိတ်ကအသိပေးထားပါတယ်ဘုံရင်မှန်ချက်တဲ့အလုံးစုံပြေဝတဲ့အစ်လှုပ်ဆောင်မှာဖြစ်ကြောင်းတစ်တမြနစ်ကွန်စစ်စင်ရဲ့၄၀ရင်းနဲ့များမှာညီနောင်တုံးဖွဲ့ကထပ်မံပြောကြားခဲ့ပါတယ်လက်တော်မှာတွေ့မြင်နေရတဲ့တရင်အချို့တွေကြောင့်မြန်မာပြည်သူလူထုတရက်လုံးအနေနဲ့စိုးရိမ်ပူပန်မှုတွေရှိနေတယ်လို့မိမိတို့အနေဖြင့်သိရှိရပါတယ်။ဒီကိစ္စတွေပေါ်မှာများစွာစိုးရိမ်ပူပန်မှုမရှိကြရင်ပြောကြားလိုပါတယ်။ဒါနဲ့အတူမိမိတို့အနေဖြင့်ဘုံရင်မှန်ချက်တဲ့အလုံးစုံပြေဝတဲ့အထက်လှုပ်တင်လှုပ်ထိုက်တီကိုမြန်မာပြည်သူလူထုတရက်လုံးနဲ့လက်သွဲကလှုပ်ဆောင်သွားမှဖြစ်ကြောင်းလေးစားစွာအသိပေးအပ်ပါတယ်လို့ညီနောင်မဟာမိတ်ကထုတ်ပြန်ထားပါတယ်။စစ်ကောင်စီနဲ့ညီနောင်မဟာမိတ်တုံးဖွဲ့ဟာတရုတ်အစိုးရရဲ့ဂျာဝင်စစ်စစ်သိမ်းမှုကြောင့်ပြီးခဲ့တဲ့ဒီဇင်ဘာ17ရက်နေ့မှာတရုတ်နိုင်ငံထဲတွေ့ဆုံဆွေးနွေးတဲ့ကိစ္စပေါ်မှာလူထုတွေအနေနဲ့မစိုးရိမ်ကြဖို့ညီနောင်မဟာမိတ်ကအတိပေးလာပါတယ်။စစ်ကောင်စီရဲ့ဖိနှိပ်မှုတံကိုမျိုးဆက်တစ်ခုပြီးတစ်ခုခန်းဆားနေကြရတဲ့မြန်မာပြည်သူလူထုတရက်လုံးမျောလင့်တောင်းတနေတဲ့နိုင်ငံရေးမျက်မှောက်ချက်တွေကိုညီနောင်တုံးဖွဲ့အနေနဲ့ဘယ်တော့အခါမှလက်လျူရှုသွားမှာမဟုတ်တယ်လို့နောက်ပြန်လှည့်မှာမဟုတ်ဘူးလို့ဒီဇင်ဘာ17ရက်နေ့မှာပြောကြားခဲ့ပါတယ်။ဘုံရင်မှန်ချက်တဲ့ပြေဝတဲ့တဲ့လှုပ်တင်လှုပ်ထတဲ့တကောမြန်မာပြည်သူလူထုတရက်လုံးနဲ့လက်တွဲပြီးလှုပ်ဆောင်သွားမယ်လို့လည်းဆိုထားပါတယ်။တစ်ဖက်မှာလည်းအဲ့ဒီတွဆုံမှုအတွင်းမှာညီနောင်မဟာမိတ်တပ်ဖွဲ့ဝင်ဖြစ်တဲ့ကိုကန်တပ်ဖွဲ့ MNDAA နဲ့စစ်တပ်တို့အကြားမှာယာယီအပြစ်ရဆဲဖို့သဘောတူညီချက်တည်းရှိခဲ့ပါတယ်။ဒါကကျန်တဲ့ကျွန်တော်တို့ညီနောင်သုံးဖွဲ့မှာဒီသဘောတူညီချက်နဲ့ပတ်သက်ပြီးကျန်တဲ့ညီနောင်နှစ်ဖွဲ့ကနားလည်မှုထားပြီးပါတယ်။ဒါပေမဲ့ဒီအပြစ်ခတ်ရဆဲရေးဆိုတဲ့ဒီ15ရက်တာကာလအတွင်းမှာအပြစ်ခတ်ရဆေးရေးက MNDAA နဲ့စစ်ကောင်စီတပ်ဖွဲ့နဲ့လုတာတာဖြစ်ပြီးတော့ TNLA နဲ့ EE တို့မပါပါဘူးသူတို့ကသူတို့တိုက်ပွဲအစီအစဉ်တွေဆက်ပြီးလုပ်နေဆိုတော့တရင်မျိုးကျွန်တော်ခိုင်မာကြားပါယူနန်ပြည်နယ်အုပ်ချုပ်ရေးအဖွဲ့ကပုဂ္ဂိုလ်ရဲ့ဂျာဝင်မှုနဲ့စစ်ကောင်စီနဲ့ညှိနှိုင်းကြတာလို့သိရပါတယ်တရုတ်ဘိုလ်အစိုးရကတော့သူတို့အကြောင်းကြားတာတော့ရှိမှာပေါ့ဒါမဲ့တရုတ်ဘူအစိုးရလည်းကန့်ကွက်မဲ့သဘောမရှိပါဘူး။တရုတ်အစိုးရရဂျာဝင်ကွန်ရှင်နဲ့ပြုလုပ်ခဲ့တဲ့ဒီစနေဘော့ဟာရှမ်းမြောက်ကဖြစ်ပေါ်တဲ့စစ်ပွဲတွေကိုနိုင်ငံရေးအရာဖြေရှင်းနိုင်ဖို့နဲ့စနေဘော့တုတ်တက်မှုအပေါ်မူတည်ပြီးဒီဇင်ဘာလကွန်ထစ်ထပ်မံစနေမှာဖြစ်ကြောင်းဘိုချုပ်ဆမ်မန်နဲ့ကလည်းဆိုထားပါတယ်။ကျွန်တော်တို့မြန်မာနိုင်ငံအမျိုးသားစီလုံးညီညွတ်ရေးနဲ့ညီညာရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကတာဝန်ရှိတဲ့သူတွေနဲ့ဒီ MNDAA TNLA EE ဖွဲ့ကတာဝန်ရှိတဲ့သူတွေဟာတရုတ်ပြည်သူ့သမ္မတနိုင်ငံရဲ့အကူအညီနဲ့ဒါနိုင်ငံရေးအရာဖြည့်ရှင်းနိုင်ဖို့တွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပါတယ်ဒီဆွေးနွေးမှုပေါ်မှာမူတည်ပြီးတိုးတက်မှုအခြေအနေပေါ်မှာမူတည်ပြီးဒီလကုန်ကန့်မှာလည်းထပ်မံဆွေးနွေးသွားဖို့ရှိကြောင်းပြောကြားလိုပါတယ်ဒီစွနေဘိုင်းနဲ့ပတ်သက်ပြီးညီနောင်မဟာမိတ်တုံးဖွဲ့ကလည်းထုတ်ပြန်ထားပါတယ်တေတညာနိခွန်စစ်စင်ရဲ့ပြုလုပ်ရသည့်ရည်ရွယ်ချက်တွေကိုမိမိတို့ညီနောင်မဟာမိတ်တုံးဖွဲ့မှစစ်စင်ရဲ့စတင်တဲ့နေ့မှာတိကျရှင်းလင်းစွာကြေညာခဲ့ပြီဖြစ်ပါတယ်အဆိုပါကြေညာချက်ထက်မှာမြန်မာပြည်သူလူထုတရက်လုံးလိုလားနေသောအာဏာရှင်စနစ်အမြင့်ပြည့်ရည်သည့်တချက်အပါဝင်ဖြစ်တဲ့သို့အွန်လိုင်းလိမ်လည်မှုပပျောက်ရေးအွန်လိုင်းဂိမ်းကြာပြန်ကုမ္ပဏီနဲ့အဆိုပါလုပ်ငန်းတွေကိုလှုပ်ဆောင်နေကြတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေကိုနိုင်နေနိုင်ရည်သည့်လက်တချက်အပါဝင်ဖြစ်ပါတယ်စစ်စင်ရေး48တာကာလအတွင်းမှာစစ်ကောင်စီရဲ့ဗျူဟာကုန်းတွေတပ်စခန်းအများပြားတွေကိုညီနောင်မဟာမိတ်တုံးဖက်ကမရမနာတတ်ခတ်ခဲ့သောကြောင့်မိမိတို့ပြည်သူလူထုတွေကိုဒုက္ခပေးနေတဲ့စစ်ကောင်စီရဲ့လက်နက်ကြီးကောင်းမှလက်နက်ကြီးပစ်ခတ်မှုတွေကိုအတိုင်းအတာတစ်ခုတည်းရောင်းနေတော့ခဲ့ပါတယ်။ကျန်းရှိနေတဲ့လက်နက်ကြီးပစ်ခတ်တတ်ခတ်နေတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုထပ်မံရှင်းလင်းဖို့လိုအပ်နေပြီမှာအမှန်ကဖြစ်ပါတယ်။သို့တော်လည်းစစ်ကောင်စီဟာလေကြောင်းအားကိုဖြင့်မိမိတို့ပြည်သူလူထုတွေကိုမယူရဲစွာပစ်ခတ်တတ်ခတ်ရှိပြီးတော့လေကြောင်းတတ်ခတ်မှုကြောင့်ထိခိုက်သေဆုံးမှုဒဏ်ရာရတဲ့အခြေအတွက်မှာဆက်လက်မြင့်တက်လျက်ရှိနေပါတယ်။ဒီမီတို့ညီနောင်မဟာမိတ်တုံးဖွဲ့တဲ့တရုတ်ပြည်သူ့သမ္မတနိုင်ငံမှာအလို့ရှိနေတဲ့ဂျာပြန်ပက်ကန်ရှင်များနဲ့
Jabian Company Mat Lane Lane to the go. The young Mat Tawin Sheet to return, a year to Miao Miasa and Nankabi Pipare. A Chatapa Malat Jabian Peck and Chia Chop Power in it, so by Lunga Nego Sisanated Choma, Trapian Lumia Tinshani Doja, Mimido and Apian Mitti Niado Shidigo, Teja Zonzami, Lilan Pensi Jingo, Salapilo Nizep Pipare. And Alleluian, let alone a little Yoshin in the Sikonsia, Mimido Nina Mamma, don't pray. See Lo Shaya Niarigo, Taika Jinja, Taiboy and Matasa in the Yeta Pidumia, Luni Amya, Sidi Buto, Changa Miarigo, Diga Pimata, Taika and Jinigo, Yakuya Pima Satai Tumi Niare. The Kuduna, Taiboya Sella Shiniba, Sikonsia, Turoya, Yepara Niarigo, Lamalu Yene, Masonsu, see at a Teta and Taika Nitola, a Chini Tapini Kimare. Sini Be Masheda, Yinsan Taiboy, the Pianla, Tosin and Jimashid, Sikonsia. Yet Tapi to the Gota Pimata, Takajin, Hansi Jinigo, Nissin Sotolo, Lok Sani, the Tuni Yamare. The Manetia Tumale, the Kambina Citri, Korea Sikan, Yenada Salere, Mutamido, Mutari Pawenda, Yetapi to Susupang, Nasaton Yagole, Arama Pansi Cosan Tokevare. Dabian, Antamura Tianaway Namale, Nissin Sotolo, Taiboy the Chiponi Mare. This neighbor at Bima, Taiboy had yet to Jim Shibe, Bintalani Bare. Lashimale, Ninang Tongpaga, Shamyama, Mutin, Taiboy, Seller Posanita Chipare. Nanka, Muse, Tiangamane, Namsam, Mut Taiboy Mala, Pintani Bare. Sitagale, Lejong Takaimore, Nissin Piloni Bare. Disunabo Nepatabido, Natanas of Donkone, Jonla, Tianaker, Shampi, Miawai, Aturitale, Mila Mioma, Sikonsina, Miawai Mame Tongpaga, Sagawai, Sunabo to cook your local cable bare. Addisunabo, Yakut, the Yonanga, Gumi Mioma, Lowest Sunabo, Low Wam Duo. Namia Abbey, Sissy M. Looking at Chinin, Sissy M. Lobby, Mute Thing, and a Chinin, Quachani Bale. My lam Yoma, Sunu, that Sagawaya, Dudia name Yoma, Sassunis, Yamashiro, Pipia Doki Bale. Teacher at the Kugaro, Lashi, Sissa Nina Yaha, Sick Gonziga, Atasin, and Hilo, a Chinin, a Pedro Busurabe Pipare. Yama, my Tompoya, Twiston Sunday Murima, Ye you twitch on a drama, however. Let two me been see a chinin, Mimi do it, no quaker, this out had a layo in Arago, a chef you get up, let three chatters grab your nibaline. Yalla do ya, lame, nitty goosey go, can gong in a use online in Basilo, suit down ye, along over, just suit him, right?